เนี่ยดิอนุปัญญาရှင်กันกองดิตัวမြန်မာနိုင်ငံကဒီอนุปัญญาရှင်တွေပါတယ်ဆိုတော့ရင်းကောင်းရင်းလင်းတို့ဆိုရင်လည်းမိတ်ကက်လိမ့်မေး channel ရင်းကက်ပြင်ခွင့်ရတယ်နိုင်ငံခြားอนุปัญญาရှင်တွေမာရီယိုတို့ပါတို့တွေ့ channel ရင်းတွေ့ခွင့်ရအဲ့လိုဘောတော့ရလို့อนุปัญญาရှင်တွေ idol တွေနဲ့ပတ်သက်နေတဲ့กันกองดิဒါပေမဲ့ Korea idol တွေတော့မတည်တယ်မြန်မာ idol တွေနိုင်ငံခြားတခြား idol တွေ rest တို့ပါဆိုလည်းရင်းတိုက်တယ်တဘောကြရပေါ့เนาะဟိုအကကားတွေပါရင်းအပြင်မှာတွေ့ခွင့်ရအဲ့လိုပါกันกองดิပေါ့တွေ့ channel ရင်းရင်းတိုက်တဲ့မင်းသားတွေတော့တွေ့ဘူးချင်ပါရှင့်အပြင်မှာဟုတ်လီကြောင်ဆက်ပြီးတော့ခုလာနေတဲ့ကားတွေကဒီရဲ့ဟို charming okay ရလို့ fan ရင်း fan ရ fan ကဲလို့ရန်အမှုပညာရှင်တွေကိုရန်အားပေးရဲ့အဲ့လိုပုံစံမျိုးနဲ့ဂျာနုပညာရှင်ပြည်တွင်းနုပညာရှင်တွေရောဘာလို့လို့ကြတော့ဘာဖြစ်ဒီ fan gay dream ကတော့အပြင်မှာတွေ့ဘူး channel တော့ဘာဖြစ်ကိုတက်ပုံသွေးရိုက်ခြင်းတွေအဲ့လိုလေးတော့ရှိပါရဲ့ရှင်ဟုတ်အဲဘာဖြစ်ရင်းစွန်းလည်းမနာလိုအောင်မဟုတ်စိတ်တူမှာပဲဘာလို့ဆိုကို့ idol နဲ့ရိုက်တယ်ဆိုရင်သူကကိုเจ้าမတွေ့ရအောင်ပေါ့နော်ဒါရင်းနဲ့ fan girl ဆိုတော့ရင်းကိုချင်းစပါရှင်ပါဖြစ်ဖြစ်လို့ရင်းเจ้าတော့လည်းဝမ်းတာတော့ပေါ့နော် Facebook မှာတင်ချင်တာပေါ့နော်ဒါပေမဲ့ fan girl တွေရဲ့ကိုရင်းနဲ့ fan girl မလို့ကိုချင်းစပါရှင်ဟုတ်